ဆရာတော်ကြီးရဲ့တမှုကိုတည်တော်သူတွေဟာပုဇော်ထိုက်တဲ့ပုဂ္ဂိုလ်ကိုပုဇော်ကြပါတယ်။ထိုင်နိုင်ငံမှာကျင်းပါနေတဲ့တိပိကရတ္တရစကိုင်းဆရာတော်ဗဒနာပိဇာတာပိဝင်သားဆရာတော်ဖျားရဲ့အနိမအကိစ္စပနာခန္ဓာကိုကျင်းပါခဲ့တာပါရှင်။စကိုင်းတိပိတကဆရာတော်ကြီးရဲ့အနိမအကိစ္စပနာခန္ဓာကိုတော့အပိုင်းနှစ်ပိုင်းခွဲပြီးစီရင်ကျင်းပါခြင်းဖြစ်ပြီးပထမအပိုင်းမှာတော့ပရိတ်တရားတော်များနာယူ
မြန်မာနိုင်ငံမှာတော့တန်ဖိုးဖြစ်များတွေမင်းကုန်းဇာရောဖျားကြီးမှာစတင်ပြီးတိပိကရာတရာတိပိတကကောဝိဒသာသနာအာဇာနည်ရှင်မြတ်55ပါးပေါ်ထွန်းခဲ့ပါတယ်လွန်လွန်မှုပြီးဇာရောရှင်မြတ်5ပါးကတော့မင်းကုန်းဇာရောကြီးပခုတ်ကူဇာရော ဒီစီအရောမာကနာယုံစီအရောနဲ့စကိုင်းစီအရောတို့ဖြစ်ပါတယ်ရှင်မြေပုတ်တားရဲ့45ဝါကာလအတွင်းဟောကြားတော်မူခဲ့တဲ့ပိဋကတ်သုံးပုံကိုအာကုံဆောင်နိုင်သူဆိုတာတကယ်အားကပုဂ္ဂိုလ်တွေသာဖြစ်ပါတယ်ရှင်တမန်လူများအနေနဲ့ပိဋကတ်တစ်ပုံဆိုတာဝေးလို့ပရိကြီးဆက်တဲ့တုတ်ကိုအလို့ရေးနိုင်အလို့ဆိုနိုင်ဖို့လောက်တောင်မလွယ်ကူလောက်အောင်ခက်ခဲလာပါတယ်ရှင်လက်ရှိတိပိကရာတရာ တိပိကရာကောဝိဒဆီအရောကြီးဆယ်ပါးလေကျန်ရှိနေပါသေးတယ်ရှင်မြန်မာနိုင်ငံရဲ့ပိတကယ်ရတနာတိုက်တစုဖြစ်တော်မူတဲ့စကိုင်းဆီအရောရဲ့ယုတ်ကလတ်ကိုစတင်တည်ယူချိန်မှစပြီးယနေ့ချိန်ထိကြည်နေမျက်ရည်ကျသည်သည့်နှစ်မျိုးတက်တရရာကတော့မြန်မာတိုင်းငံလုံးမှာရှိတဲ့ဗုဒ္ဓဘာသာဝင်သူတော်စင်များတွေရှင်လေးလိုက်စုတွေနေပဲဖြစ်ပါတယ်ရှင်စကိုင်းဆီအရောဘက်ဒနာဘီဇာတာပြဝင်တာဆီအရောပြားရဲ့ အနီမအကိစာပနပူဇော်ခန္ဓာကိုဖေဖော်ဝါရီ17ရက်မွန်တဲ့29ရက်မှစတင်ပြီးမွန်ရွာမြို့နန်နဝင်းရဲ့တတမဇောတကသူဘောရာယုံကျောင်းမှာကျင်းပလျက်ရှိတာကိုထုတ်လွှင့်ပြသလျက်ရှိပြီးစကိုင်းတိပတကဆရာတော်ရဲ့သွေးဖြူဥယောဂအတွက်ထိုင်းနိုင်ငံဘန်ကောက်မြို့ရှိ ဘယ်ရွန်ကရက်စီယုံကြီးမှာယိုရင်ချင်းသည့်စာထိုးလေးလျင်စေကူတာမှုခံယူစဉ်ဖေဖော်ဝါရီ9ရက်နေ့ချောင်းနာရီခန့်ချိန်ဘဝနှစ်တန်ပြန်လုံတော်မူခဲ့ခြင်းမှအစပြုရင်းယနေ့ထိချိန်ထိဗုဒ္ဓဘာသာဝင်တို့နှလုံးသေးခြင်းမှာဝမ်းရွေးပူဆွေးမဆုံးရှိကြပါれဇီယာရောရဲ့ဥရုဂျိုကလတ်တော်ကိုမြို့သားလေးကျောင်းလိုက်နဲ့တဲဆောင်လာတဲ့မြင်ကွင်းနေဇီယာရောရဲ့ကမဲရောဇီယာရောကိုလာရောက်တွေ့ဆုံး ပုံကြီးတွေဟာဆိုရင်တော့တွေ့မြင်ရသူအပေါင်းမျက်ရည်မစဲနိုင်လောက်အောင်နှစ်မျိုးတန်တာရှိလာပါတယ်ရှင်ဇီယာရောကြီးဟောပြောခဲ့တဲ့ထဲကဒီကနီထင်လန့်ကရက်တဲ့ဂရိနိမိတ်ကိုပြင်ပေးလို့ရပုံတရားတော်နာယူရန်လေးကိုလည်းဇီယာရောရဲ့အတန်လေးကိုအမှတ်တရနာယူခွင့်ရအောင်ပြန်လည်လို့တစင်မျှဝေပေးလိုက်ပါတယ်ရှင်ချိုးချွတ်မှာတောနာဂီရီလို့ခေါ်တဲ့အကြောင်းလိုက်တစ်ခါရှိ ตอนนาคีรีโลกเขาเรียกจ้องไล่ตะไดชีเดเอริจ้องมาตะรินต้องပြီးတော့နေတာကအရှင်သောနာထေတဲ့ဓမ္မကတိကဆရာတော်ကြီးတို့ရဲ့ခမဲတော်ကြီးကမုတ်ဆိုးတန်ငါမျိုးနဲ့အဲ့ဒီလိုလုပ်ငန်းမျိုးနဲ့စီးပွားရေးလုပ်တယ်အာသူမြတ်အသက်တည်တတ်တဲ့အကောင်ပလောင်နေတတ်တဲ့ရဲရဲဆက်ဆက်တတ်တဲ့ ตะบิรอดาริย้อมเวผอกกะบิรอซ้าตอกบิรอณีเดซีบวายีดิลุบบิรอณีเดตายันฮังกะณีต้าเดขะเมรอจีเอ้อดาริมะลุบปานเนอะกุโตผิดเดบะโลต้าโลมาเมียดาเนดิลุบปงซันမျိုးเนอะเต่ยเวจีบิรอลาจะรอเดลาโรตายันฮังกะดีต้ายซุโลชินอมะลွယ်รอบูซุบิรอดีขะเมรอจีโกเนาะอะตีนติงงโกบิรอไปไล ဦးဇင်းကြီးဖြစ်သွားတော့အဲ့ဒီဦးဇင်းကြီးဒီလိုနဲ့ဘဝနောက်ဆုံးအချိန်ရောက်တဲ့ခါကျတော့ဦးဇင်းတို့တရားနာပြီးတဲ့ရေအာယုန်လေးကဘလို့တွေထင်လာတော့ဆိုရင်တောင်ချေကနေပြီးတော့ခွေးကြီးတွေခွေးကြီးတွေကတက်ပြီးတော့သူ့လာပြီးတော့ကြိုက်တော့မလို့ပေါ့နော်ငကိုတော့ငါသူ့တတ်ခဲ့တယ်တရိစံနေတရိစံနေကနေပြီးတော့သူ့ကိုလာပြီးတော့ဝိုင်းဝန်းပြီးတော့တိုက်ကြခိုက်ကြတော့မလို့ဒီလိုပုံစံမျိုးတွေထင်ပ
Uzi ni bapil orang so, oh memi mula kui di telavi, no, cuy di luar di tel biro lavi, sama tau di mana tai do malu so biro, no, kui malu so biro, di lu, pesakan ni biro, biro, biro leka, jadi jangan naga asin tona tiga ni biro, negurung anga, tage tabe, maya ke, kuro doka yau dome, no, ngalu tay hamu si ni bayar tanet. อุ้งยี่กวนลงดีเนาะมามาก้องเนี่ยพวกกูเจ้าอย่างไม่สวยทำแบบพี่เต็มบูดไอ้รอก้องยาตุกติยาอ๋องาบิวบินไปไหมสบิดรอไอ้รอก้องไม่มีบิดรอเจ้าเนี่ยมาชินีเด็กกูยี่นี่กูกงโคบิดรอลาซ่ากูยี่นี่เจ้าเนี่ยมาชินีเด็กบ้านมีนี่บ้านมีนี่กับบ้านนี่ช่วยจ้าจังส่ว
ုပြီးတော့ပန်းနေခူးပြီးတော့ယူလာပြီးတော့ဖះရှင်မြေမှာပန်းနေပူစော်မကြမ်းမှာတော့ဆိုလို့ရှိရင်ဖះရှင်မြေမှာမှာဟောလာပြီးတော့ဦးစင်ကြီးမျက်စိပွင့်ပြီးတော့ကြည်သမ်းမှာအိုးဦးစင်ကြီးအဲ့တော့ဖះပူဇော်ပြီးတော့ထင်းကြီးအဲ့တော့ဖះပူဇော်ပြီးတော့ထားတာအဲ့ဒါပူဇော်ပြီးတော့ထင်းကြီးအဲ့တော့ဖះပူဇော်ပြီးတော့ထားတာအဲ့ဒါပူဇော်ပြီးတော့ချီညိုတဲ့စိတ်နဲ့ကရောလိုက်စမ်းပါအောင်မြတ်စွာဘုရားတပည့်တော်မြတ်စွာဘုရားကိုပန်းနေနဲ့ပူဇော်ပါတယ်ဖះဆိုပြီးတော့ဆိုပြီးတော့ကရောလိုက်ပါဆိုပြီးတော့ဒီလိုပြောဦးစင်ကြီးဆိုပြီးတော့ဆိုပြီးတော့ကရောလိုက်ပါဆိုပြီးတော့ဒီလိုပြောဦးစင်ကြီးကမျက်လုံးဖွင့်ကြည့်ပန်းနေမြင်ဖះမြင်ပြီးတဲ့ခါကျတော့ဖះကိုကတော့တယ်အရင်ဖះမြင်ပြီးတဲ့ခါကျတော့ဖះကိုကတော့တယ်အဲ့လိုကတော့တော့လေဦးစင်တို့တရားနာပြီးသားများရခေါနာကထင်လာခဲ့တဲ့မကောင်းတဲ့အာယုန်တွေကအကုန်ပြောင်းသွားပြီးတော့လေဟောနတ်သားတွေနတ်သမီးတွေအာယုန်ထဲမှာမြင်လာရတယ်တဲ့နတ်ကြီးတွေမြင်လာရတယ်ရခေါနာကပြောတဲ့အတိုင်းဆိုရင်ကံကပြောင်းသွားပြီနော်ကောင်းတဲ့အာယုပေါ်ပြီးတော့လာတယ်ကောင်းတဲ့ကတိနိမိတ်တွေပေါ်ပြီးတော့လာအဲကျတော့မှဦးစင်ကြီးကငါသားရဲ့ဖယ်ပါရဲ့ဖယ်ပါရဲ့လမ်းဖယ်ပေးပါလားဆိုနော်နတ်သမီးတွေကိုပြောတာသူစီကိုနတ်သမီးတွေလာနေတာအာယုထဲမှာလာပြီးတော့ပေါ်တာတဲ့အဲတော့ကြည်စမ်းဦးစင်တို့တရားနာပြီးသားကြီးအာကုတုကံအဲတော့ကြည်စမ်းဦးစင်တို့တရားနာပြီးသားကြီးအကုသို့ကံနေနှိပ်ဆက်လို့ဆိုပြီးတော့မကောင်းတဲ့ဘဝရောက်သွားတော့မယ့်ပုံကိုယ်ကိုမရရတယ်အဲ့တော့ပြင်ပေးကြဖို့ယောဂဆွဲပြီးတော့နေကြတဲ့ပုံကိုယ်ကြီးမိမိတို့အကဲခတ်ပြီးတော့ကြည့်အခြေအနေများမဟမ်းဘူးဆိုလို့ရှိရင်မိမိတို့ကစွန့်နိုင်မယ်ဆိုလို့ရှိရင်ဟောဘေးကနေပြီးတော့တရားခွေလေးတွေဗာလေးတွေဖွင့်ပြီးတော့ပေးတရားခွေလေးတွေဗာလေးတွေဖွင့်ပြီးတော့ပေးဖို့ဆိုရလဲပဲဒီပုံကိုယ်ကငကိုယ်တော့ကနေပြီးတော့တရားအလေးအလာများတဲ့ပုံကိုယ်ဖြစ်ရင်တော့ပို့ပြီးတော့ကောင်းမှာပေါ့နော်အဲ့ဒီလိုမှမဟုတ်ဘဲနဲ့ငကိုယ်တော့ကမှတရားကိုတော်လှန်ပြီးတော့နေတဲ့ပုံကိုယ်မျိုးဆိုလို့ရှိရင်ကွယ်လွန်ကနေမှမကြမ်းမာတဲ့ပုံကိုယ်ကိုပြုစုကြတဲ့သူနာမကြမ်းမာတဲ့ပုံကိုယ်ကိုပြုစုကြတဲ့သူနာပြုတွေလိမ္မာကျွမ်းကျင်ဖို့လိုအပ်တယ်ရအပွင့်ပေးလိုက်မှာပို့ပြီးတဲ့ခါကျတော့သူ့ခေါင်းတော်ထိုးပြလို့ဖြစ်မှာလေဆိုရသေးရေနော်ဒီကနေ့ဆင် Sky TV ကဆရာတော်ကြီးရဲ့အနိမအကိသဗ္ဗနာကျင်းပတဲ့နေ့မှာတော့ဆရာတော်ဟောကြားညွှန်ကြားခဲ့တဲ့အတိုင်းတရားတော်မြတ်တွေကိုပြန်လည်လို့ညာယူအောက်မေ့တန်တာဇေယံလုံကဆရာတော်ကိုလက်ဆက်ပြထိတ်မှောင်မှု၍ပြန်လည်လို့မျှဝေပေးလိုက်ပါတယ်ရှင်